မြန်မာအမျိုးသမီးလက်ရွေးစင်အသင်းဟာအုပ်စုနောက်ဆုံးပွဲစဉ်မှာအိန္ဒိယအသင်းကိုတစ်ဖက်3-6စီတရေကစားနိုင်ခဲ့လို့ရမှတ်သူ5ကွာခြားချက်အသာနဲ့2020တိုကျိုအိုလံပစ်အမျိုးသမီးဘောလုံးပြိုင်ပွဲခြေစပွဲတတိယအဆင့်ကိုတက်ရောက်သွားနိုင်ခဲ့ပါတယ်။မြန်မာအမျိုးသမီးအသင်းဟာပွဲစဉ်တစ်ခုလုံးကိုအိန္ဒိယအသင်းဘက်အကောင်းဆုံးဖိအားပေးကစားသွားနိုင်ခဲ့ပေမဲ့နောက်တန်းအမှားတွေကြောင့်ဂိုးတွေပေးခဲ့ရပြီးတရေရလက်ဖြစ်ခဲ့တာပါ။အုပ်စုပွဲစဉ်အားလုံးကိုရှုံးပွဲမရှိရမှတ်9မှတ်နဲ့နောက်တစ်ဆင့်ကိုတက်ရောက်သွားခဲ့တာပါ။နောက်တစ်ဆင့်မှာဆိုရင်တော့ဩစတြေးလျတရုတ်မြောက်ကိုရီးယားတောင်ကိုရီးယားဗီယက်နမ်တရုတ်တိုင်ပေထိုင်းအစရှိတဲ့ဘောလုံးအင်အားကြီးအသင်းတွေနဲ့တွေ့ဆုံရဖို့ရှိနေပါတယ်ခင်ဗျာ